subscriber note ကြည့်အောင် subscriber note ကပိုတော့ရှင်းသေးတယ် ROS string ဒီနှစ်ခုပဲထည့်ထားတယ် header အနေနဲ့ integer main ကိုအရင်ကြည့် file callback ကိုမကြည့်နေအောင်အဲ့မှာ ROS ကို init လုပ်ထားတယ် note နာမည်ကို subscriber note လို့ပေးထားတယ် note handle တစ်ခုထည့်တယ်ပြီးရင် subscriber instant တစ်ခုပန်ကြည့်တယ် pub လို့ကြည့်ထားတယ် sorry ဒီကတော့ sub ဖြစ်နေမှာထားလိုက်ပါတော့နော်ပြန်လိုက်တော့မယ် sub ဟုတ်ပြီနော်ပြီးတော့ and.subscribe ဘယ်ကို subscribe လုပ်မှာလဲ message ကို subscribe လုပ်မယ် message ဆိုတာကဘာလဲဆိုတော့ topic အကြောင်းပြောတော့ဟို topic ခေါင်းစဉ်ပေါ့နော်အဲ message ဆိုတဲ့ခေါင်းစဉ်ဥပမာတို့အဆိုတော့နီနီခင်စော်အကြောင်းပြောနီနီခင်စော်အကြောင်းပြောမယ်ဆိုရင်ဒီလိုပေါ့ topic ခေါင်းစဉ်ပေါ့အဲ့ကောင်ကိုပြီး buffer size 1000နဲ့သူက subscribe လုပ်မယ်လို့ပြောတာ subscribe လုပ်ပြီးတော့ရလာတဲ့ကောင်ကိုရလာပြီးရင် data ကို callback တဲ့ထည့်မယ် callback တဲ့ထည့်ဖို့ဒီမှာတော့ callback function ကောက်ရေးလိုက်ရုံပဲဒါပေမဲ့တကယ်အတွင်းထဲမှာလုတ်သွားတာက C++ ရဲ့ bind 1 bind 2ဆိုတဲ့ function တွေကိုအခြေခံထားတဲ့ boost library ရဲ့ boost bind ဆိုတဲ့ကောင်နဲ့ဒီကောင်ကဟိုဒီဘက်က message ကရလာတဲ့ဒီကောင်ကို message ကိုနောက်ပါ topic ကရလာတဲ့ message ကို callback function ကိုကောက်ထည့်လိုက်တာတကယ်တမ်းဒါပေမဲ့ဒီမှာတော့ callback လို့ပဲရေးလို့ရ boost bind ဘာလို့မလို့သူက boost bind မျိုးစားဖြစ်တယ်လို့ပြော argument အနေနဲ့ခုန message ကိုထည့်လိုက်တာအဲ့တော့ပြီးတော့ callback ကိုခေါ်မယ်အခု void callback ကိုကြည့် void callback ကိုကြည့်တော့ဘာတွေ့လဲဆိုတော့ constant နဲ့ standard message string constant pointer reference message တဲ့အဲဆိုတဲ့အခါကျတော့ခုနက message ကိုသူကရလာတာမှန်တယ်ဒါပေမဲ့အဲ့ဒီ message ကိုသူက pointer အနေနဲ့သူကလက်ခံလိုက်တာ pointer အနေနဲ့လက်ခံမှာဟိုက message ကပြောင်းလို့ရှိရင်ဒီမှာလည်းလိုက်ပြောင်းနေမှာပေါ့နော်အဲ့ဒါကြောင့်သူ pointer အနေနဲ့အဲ့ဒါကြောင့်မျက်စိရှုပ်သွားတယ် constant ပြီးတော့ standard message string ကိုမှာ constant pointer type ဒါက message file မှာအလိုလိုသူဟို auto generate ဖြစ်တော့မှသူဖန်တီးပေးထားပြီးတာပြီးတော့အခုရလာတဲ့ကောင် pointer အနေနဲ့ဒီ void callback တွေကိုထည့်လိုက်တာနော်အဲ့လိုဖြစ်အောင် boost bind ကဖန်တီးပေးတယ် argument အနေနဲ့ထည့်ပေးတာတို့ကတော့အဲ့ဒီ bind ကိုလုပ်ဆရာမလို့ boost bind ကသူ့ဟာဆို boost library ကသူ့လုပ်ပေးလိမ့်မယ်အဲ့တော့တို့ message ကိုရလာပြီတို့ပြီးတော့တို့ message ကိုရတော့ဘာ function မှမလုပ်ဘဲနဲ့ဒီတိုင်းပဲရိုးရိုးပဲပြန်ပြီးတော့ echo ပြန်ပြဒီ note ချက် console မှာငါဒါကိုကြားရတယ်ဆိုပြီးတော့ဒီကောင်ကိုပြန်ပြတာအဲ့ဒါမှာ message data တွေ့လား message data ကို dot မသုံးမနဲ့သူက pointer access method ဒီကောင် pointer ဆိုတော့သူကောင်ရဲ့ function တွေကိုတွားယူမယ် method လို့ခေါ်မှာပေါ့နော်သူ့ကိုတွားယူမယ်ဆိုလို့ရှိရင်သူက pointer access method နဲ့ dot နဲ့ခေါ်လို့မရတော့ msg dot data မရတော့သူ pointer ဖြစ်နေတယ် pointer ဖြစ်နေတော့သူ reference ဆိုတော့သူကဒီ pointer access method နဲ့ဒီ arrow key နဲ့ယူသွားတာเนาะ okay အဲ့ဒီဟာပြီးလို့ရှိရင်ဘာလုပ်ရမလဲဆိုတော့နှလုံးရေးပြီးသွားပြီ CMake list ကိုတစ်ချက်ကြည့်မယ် CMake list မှာ h2 table တွေထည့်ပေးရမယ်ထည့်ပုံထည့်နည်းကတော့ဒီလိုပါ add h2 table ဒီမှာ pub node src pub node ဆိုတော့ကိုကြိုက်တဲ့နာမည်ပေးလိုက်တယ်နောက်က ROS node ကို run မယ်ဆိုရင် pub node ကိုခေါ်ပြီးအဲ့နာမည်ခေါ် run မဟုတ် publisher ကိုတွားပြီးတော့ဟိုခေါ်စရာမလိုနာမည်ပေါ့ကွာနာမည်ထည့်ပေးလိုက်တာပေါ့နော် RAM node ရဲ့နာမည်ပေါ့နော် add h2 table ဟိုသတိထားဟိုကနေသွားမရှုံနဲ့ဒီမှာပါတဲ့ init subscriber node ဒီ publisher node ဒီကောင်နဲ့သွားမနှုတ်နဲ့ဒီကောင် ROS run မှုအတွက်ထည့်ပေးထားတဲ့နာမည်เนาะပြီးတော့ dependency ထည့်မယ် dependency ကတော့ခဏမှတ်ထားလိုက်အောင် node to package name ပြန်ရေးတယ်ပြီးတော့အနောက်က generate message cpp ဆိုပြီးပြန်ရေးပေးလိုက် message မှာ s ပါတယ်သတိထားပြီး target list library publisher node subscriber node ကို gain library okay အဲ့ဒါပြီးလို့ရှိရင်စမိတ်ကြည့်အောင်